ရီးရအစစ်လေးကော်ဖီမောက်လေးလည်းပါတယ်ရီးရပဲပေါ့ရီးရပဲတော့ပါစစ်မှန်တော့အရသာသစ် Real Coffee Mix လူလူကောင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့ဂျပန်အစိုးရကိုယ်စားလှယ်အဖွဲ့တို့တွေ့ဆုံခဲ့တဲ့အချိန်မှာမြန်မာဒီမိုကရေစီပေါ်ဆောင်ရေးတိုးတက်ဖို့အတွက်ဂျပန်အစိုးရအနေနဲ့ပုဂ္ဂလိကနဲ့ပေါင်းပြီးအစွန်းကုန်ထောက်ပံ့ပေးမယ်ကြောင်းဂျပန်နိုင်ငံရှားရေးဝန်ကြီးကကတိပေးခဲ့ပါတယ်။ LND အစိုးရဟာ2015ရွေးကောက်ပွဲကနေပြည်သူတွေရွေးကောက်တင်မြှောက်ထားတဲ့အယက်သားစစ်စစ်အစိုးရဖြစ်တဲ့အတွက်အရင်ထက်ထောက်ပံ့မှုတွေပိုပေးသွားဖို့ဂျပန်အစိုးရကဆုံးဖြတ်ထားပါတယ်။ဂျပန်နိုင်ငံဟာအရင်အစိုးရလက်ထက်ခဲကအကူအညီတွေပေးခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့လက်ရှိအစိုးရကတော့လူလူကထောက်ခံရွေးချယ်ထားတာဖြစ်တဲ့အတွက်အရင်အစိုးရထက်ပိုပြီးတော့ထောက်ပံ့သွားမှာပါ။ဒီရင်းစစ်ရက်စဲဖို့နဲ့အမျိုးသားပြန်လည်ရင်ကြားစီရေးအတွက်လည်းအစွမ်းကုန်ကူညီသွားမှာပါမြန်မာပြည်ရဲ့ကျန်းမာရေးပညာရေးစိုက်ပျိုးရေးဘဏ္ဍာရေးအလုပ်ကံရရှိရေးစတဲ့လိုအပ်ချက်တွေကိုကူညီပေးမယ်ဆိုလို့ဂျပန်နိုင်ငံကဆုံးဖြတ်ထားတာဖြစ်ပြီးဂျပန်နိုင်ငံသားတွေကိုကျေးဇူးတင်တဲ့အကြောင်းလဲလူလူခေါင်းဆောင်ကပြောဆိုခဲ့ပါတယ်ကျမတို့ကတရားနဲ့တရားဆွေးနွေးတိုင်ပင်ပြီးတော့ပြည်လဲအောင်လို့လုပ်ခဲ့တာဟာကြားပါပြီနောက်အထူးဖြင့်ပြောရတော့ဘယ်လိုပဲပြောပြောဂျပန်နိုင်ငံနိုင်ငံသားများတွေများဟာကျမနဲ့ကျမရဲ့လှူရှားမှုပေါ်မှာအင်တာမစေမျက်တာတွေထားခဲ့တာကြောင့်မို့လို့အများကြီးကျမတို့ဟာဒါကိုတံပိုးထားပြီးကျေးဇူးတင်နေမှာဖြစ်ပါတယ်ဂျပန်နိုင်ငံရှားရေးဝန်ကြီးဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တွေ့ဆုံပြီးနောက်ပိုင်းသမ္မတဦးထင်ကျော်နဲ့လည်းဆက်လက်တွေ့ဆုံခဲ့ပါတယ်ဂျပန်နိုင်ငံရှားရေးဝန်ကြီးဟာ2014ခုနှစ်နောက်ပိုင်းမြန်မာနိုင်ငံကို၃ချိန်မြောက်ရောက်ရှိလာခဲ့တာဖြစ်ပြီးဒေါ်ဆန်းစုကြည်ကိုလည်းဂျပန်နိုင်ငံကိုလာဖို့ဖိတ်ခေါ်ခဲ့ပါတယ်